အားလုံးပဲမင်္ဂလာပါအခုကတော့ Hitachi 210.5 ပေါ့နော် Hitachi 210.5 ကိုသွားပြီးပြုပြင်တာကတော့ auto governor များလို့ governor motor ကြောင့်လား machine controller ကြောင့်လား fault code တွေတက်နေလို့သွားလုပ်လိုက်တာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အခုက Lanny ဘယ်လိုလုပ်လဲ Hitachi 210.5 မှာဟိုဆက်တက်လို့မရဘူး engine governor အပြည့်မတက်ဘူးလို့ပါတော့ engine ဝစ်တယ်လို့အဲ့ဒါဆို Lanny လုပ်တဲ့စနစ်လေးကိုပြမှာအခုကတော့ fuel ကုန်ပေါ့နော်အဲ့ fuel ကုန်ရဲ့အပေါ်ဘက်မှာအဲ့ခလုတ်လေးတေးသေးလေးတစ်ခုရှိတယ်ခလုတ်လေးအဲ့ခလုတ်လေးကိုတခြားကြည့်လိုက်မယ်ခလုတ်လေးအဲ့ခလုတ်လေးကဒါ Lanny switch လေးပဲပေါ့နော်အဲ့ Lanny switch ကိုဘယ်လို Lanny လောက်ရမလဲဆိုတာလေးကိုတခြားရှင်းပြပေးပါမယ်အတိပိသားသူအတွက်တော့ပြဿနာမရှိသေးဘူးမသိတဲ့လူတွေအတွက်အဆင်ပြေအောင်လို့ပြောပြခြင်းဖြစ်ပါတယ်အခုအခု Lanny switch ပေါ့အဲ့ Lanny switch လေးကိုကျွန်တော်တို့ကဒါအောက်ကဖြူကုန်နော်အောက်ကဖြူကုန်ဟိုအလဲမှာတော့ diagnosis 2ပေါ့အပေါ်တော့ Lanny switch ပေါ့ဟုတ်ပြီအဲ့ Lanny switch လေးကိုကျွန်တော်တို့ကဒီညာဘက်ပေါ့နော်ညာဘက်ကိုခလုတ်လေးကိုတွန်းပြီးတော့ထားလိုက်မယ်အဲ့လိုတွန်းထားပြီးတော့ကျွန်တော်တို့ကဘာဆက်လုပ်ရမလဲဆိုတော့ဒီမှာတော့ဖွင့်လိုက်မယ်ပေါ့နော်တော့ဖွင့်လိုက်မယ်တော့ဖွင့်တာကိုလည်းသူကဥစားလေးရှိတယ်10 second ပေါ့နော်1 2 3 4 5 6 9 10ပေါ့နော်10 second 10 second လောက်ထားပြီးသွားပြီဆိုရင် okay ပြီတော့ပြန်ပိတ်မယ်နော်10 second ထားရမယ်ပေါ့တော့ဖွင့်ပြီးတော့10 second ထားရမယ်10 second ထားပြီးသွားလို့ရှိရင်ကျွန်တော်တော့ပိတ်မယ်system အနီးပေါ့နော်တော့ပိတ်လိုက်မယ်တော့ပိတ်ပြီးရင်သူကဘာပြန်လုပ်ရမလဲဆိုတော့တော့ပိတ်ပြီးရင်လည်းအဲ့လိုပဲ10 second ထပ်ထားရတယ်ပေါ့နော်10 second ကြာအောင်ကို time လေးမှတ်လိုက်ပေါ့နော်1 2 3 4 5 6 9 10ပေါ့နော်10 second ပြည့်အောင်ထားလိုက်မယ်10 second ပြည့်ပြီဆိုလို့ရှိရင်တော့အဲ့ clock လေးကိုသူ့ပုံမှန်နေကအလဲတက်တဲ့ကိုပြန်ထားလိုက်မယ်ပေါ့နော်ပြန်ထားလိုက်မယ်ဟုတ်ပြီအဲ့ဆိုရင်တော့သူကဒါ Lanny လောက်တဲ့စနစ်ပြီးဆုံးပြီအဆင်ပြေတယ်ပေါ့နော် Lanny လောက်တာကဘာကြောင့်လို့ဆိုရင် engine ဆက်တက်မရတာတို့ engine ကာဗနာအပြည့်ဝမတက်တာတို့ဥပမာဆိုလို့ရှိရင် engine ဝစ်နေတယ်တို့ဘာလို့ဆိုလို့ရှိရင်တော့ engine RPM အပြည့်မတက်တာတို့ဘာလို့ဆိုတော့ဒါ Lanny လောက်ပေးရမယ်စနစ်ပါ